only who? We are one. We are them all. 아메리칸 딴용아 시즌 진바레 An Evening of American Music ကို October 4 ရက်နေ့က ရန်ကုန်မြို့ မြို့သား ကားစက်ရုံမှာ ကျင်းပပြုလုပ်ခဲ့ပြီး ဒီပွဲမှာ Orchestra of Myanmar တန်ဆောင် ကြီးပိုင်းက တီးခတ်ဖျော်ဖြေခဲ့ပါတယ်။ နောက်ပြီး ISY Symphonic Band, Shichin University နဲ့ JSY High School က Children Choir အဖွဲ့တွေကလည်း ဒီပွဲမှာ ပါဝင်ဖျော်ဖြေခဲ့ပါသေးတယ်။ ဒီပြပွဲနဲ့ပတ်သက်ပြီး American တန်ယုံတာဝန်ရှိသူက သူ့အနေနဲ့အောင်မြင်တယ်လို့ယူဆသလိုပွဲအကြောင်းကိုလည်းအခုလိုရှင်းပြခဲ့ပါတယ်။ So over the course of 70 years you go through a lot but one thing that's very enduring ဒီနှစ်90 အတွင်းမြန်မာနိုင်ငံကပြည့်ပြည့်တွေအများကြီးကြောက်ဖြစ်လာခဲ့တဲ့အထင်မှာမပြောင်းနေပဲနှစ်ဆက်စရာကောင်းနေသေးတဲ့အရာကတော့ဒီကြပါပဲ။ညပြပြသွားတဲ့ဂီတတချို့ကကျွန်တော်နိုင်ငံချစ်ကြီးရဲ့တဲ့သက်တမ်းကြာမြင့်နေတာဖြစ်သလို ဒီကကြတာကတော့နှစ်နိုင်ငံကြားကရည်ရွယ်မှုအခြေဆက်တွေပုံပုံဝင်မြနိုင်တာဖြစ်လို့ဝမ်းသာမိပါတယ်။ဒီညဖျော်ဖြေရင်းကတော့အောင်မြင်ပါတယ်။နောက်ကလည်းဒီလိုဖျော်ဖြေပွဲတွေများများလုပ်ကြအောင်ပါပါ။အမေရိကန်ကိုမြန်မာဂီတတွေတွားရောက်တင်ဆက်မဲ့ပွဲမျိုးလည်းရှိရှိရှိလာမှာပါ။ ဒီပြပွဲမှာမြန်မာလူငယ်တွေရဲ့ဂီတနုပညာကိုပြည့်သက်တွေမြင်တွေ့ခဲ့ရပြီးဒီလိုလူငယ်တွေကိုနိုင်ငံတကာအဆင့်မီပညာရှင်တွေဖြစ်လာအောင်လေ့ကျင့်ပေးဖို့လည်းသူတို့ကရည်ရွယ်ထားကြပါတယ်။မြန်မာလူငယ်တွေကိုဂီတပညာရက်တွေသင်ကြားပေးတာနဲ့ပတ်သက်ပြီးတော့ The Orchestra of Myanmar တန်ဆောင်တီးဝိုင်းကြီးထောင်သူကအခုလိုပြောခဲ့ပါတယ်။ All kinds of music. ကျွန်တော်တို့ guitar မျိုးစုံကိုသင်ကြားပေးတာပါ. Pop guitar ကိုတိမုတ်ဖျော်ပြရတာက တော်တော်ပြောဖို့ကောင်းပါတယ်. တမန်ရိုးရာ guitar တွေနဲ့ရှင်ပုံမျိုးတာပေါ့. ကျွန်တော်တို့ကဒီ program မှာ guitar အမျိုးအစားအစုံသင်ပေးပြီးတော့ဖြည်းဖြည်းချင်းအဆင့်မြင့်တင်ပေးသွားမှာပါ. ဒီ project မှာပါဝင်တဲ့မြန်မာ guitar သမားတွေထဲမှာလည်းအဆင့်တော်တော်မြင့်တဲ့အထိသင်ယူနိုင်သူတွေရှိပါတယ်. သူတို့ကနိုင်ငံတကာဂီတအတိုင်းဝိုင်းမှာပညာဆက်တင်မှုအခွင့်အရေးတွေရရှိခဲ့ပါတယ်။တချို့ကစင်ကာပူ၊တချို့ကဘန်ကောက်၊တချို့ကဟောင်ကောင်မှာလည်းလေ့လာကြပါတယ်။သူတို့တွေပြန်လာရင်တော့မြန်မာရိုးရာဂီတရဲ့အရေးသွေးကိုမြင့်တင်ကြမှာပါ။